မင်္ဂလာပါကျွန်တော်တို့ရဲ့စိတ်ကူးလေးများ channel ကိုကြည့်ရှုတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဒီနေ့မှာတော့အသားရေကိုနုပြိုလှပစေမဲ့အစားစားစေမှုကိုတင်ပြပေးမှာပါဒီအစားအစာတွေကအသားရေကိုအိုမင်းရင့်ရော်မှုမှကာကွယ်ပေးပြီးနုပြိုလှပစေမှာဖြစ်ပါတယ်နံပါတ်၁ကတော့တင်မောဒီပဲဖြစ်ပါတယ်တင်မောဒီတွင်ကယ်ဆီယမ်ပိုတက်ဆီယမ်မဂနီဆီယမ်ဖော့စဖရပ်နဲ့ဗီတာမင် A C B K နဲ့ E ပါဝင်ဓာတ်တူဆန့်ကျင်ပစ္စည်းဗီတာမင်နဲ့သတ္တုဓာတ်များကျွဲဝစွာပါရှိပါသည်။ဤအာဟာရဓာတ်များသည်ပိုမေးကြီးရောမှုကိုနှောင့်နှေးစေသော free radical များကိုတိုက်ဖြတ်ပေးပါသည်။ဤစူပါအစားအစာသည်ရေပြားကိုနုပြုံမှုအတွက်ကောင်းမွန်ပြီးပိုမေးကြီးရောမှုနှင့်ရေအကြောင်းများ၏လက္ခဏာများကိုလျှော့ချပေးနိုင်ပါသည်။ကျောင်းမောဒီမှာပါတဲ့ရောင်ရမ်းမှုကိုဆန့်ကျင်တဲ့အင်ဆိုင်ပါပင်းရအသားရည်ကိုတောက်ပစီပြီးအိုမင်းရည်ရောမှုကိုစန့်ကျင်တဲ့ဂျိုးကျေးစုတွေပြီးဆွနိုင်ပါလေ။နံပါတ်၄ကတော့ပန်းကော်ပီစိမ့်ဖြစ်ပါတယ်။ပန်းကော်ပီစိမ့်ဒီဓာတ်တိုးစန့်ကျင်ပစ္စည်းအမြင့်ဓာတ်ဖောလိတ်ကယ်ဆီယမ်လူတင်နဲ့အခြားရောင်ရမ်းမှုစန့်ကျင်ရင်းနဲ့အိုမင်းရည်ရောမှုကိုစန့်ကျင်တဲ့အာဟာရဓာတ်များပါဝင်သောအာဟာရစွမ်းအားတစ်ခုဖြစ်ပါလေ။သူ့မှာရေပြောက်ကိုပျော့ပြောင်းပြီးခိုင်ခန့်စေတဲ့ပရိုတင်းဓာတ်ဖြစ်တဲ့ကောလာဂျင်ပေါင်းစပ်မှုအတွက်လိုအပ်တဲ့ဗီတာမင် C နဲ့ K တို့လည်းပါဝင်ပါတယ်။ထို့ကြောင့်ကျွန်တော်တို့ဒါရီဒီပုံမတော့ပါချိုးမှုတင်မာကပုံမရှင်းမဲ့စွာပြုပြင်ပေးပါတယ်။နံပါတ်3ကတော့ခွန်မာဒီဖြစ်ပါတယ်။ခွန်မာဒီတွေမှာပရိုတင်းဓာတ်သတ္ထုဓာတ်လစ်ပစ်အန်တီအောက်ဆီဒန့်အိုမီဂါ3ဖက်တီအက်ဆစ်ဗီတာမင် A နဲ့ E ကျွဲဝပါတယ်။ခွန်မာဒီတွေဟာအထူးသဖြင့်တကြားသည့်နဲ့ဗန္ဒာဆီတွေမှာဗီတာမင် A နဲ့ E ဟာဒါရီကိုရေဓာတ်ထိန်းပေးပြီးပျက်စီးသွားတဲ့ရေပြားတ िश ူတွေကိုကုသပေးတာရေပြားကိုခဲလွန်ရောင်ကြီးကနေကောက်ပယ်ပေးပါလေ။တကြားသည့်မှာသဘာဝတိုင်းရောင်ရမ်းမှုကိုစန့်ကျင်တဲ့ဂုဏ်သတ္တိများကျွဲဝသောအိုမီဂါ3ဖက်တီအက်ဆစ်ကရေပြားဆဲအမီဘာများခိုင်မာမှုကိုထောက်ပံ့ပေးပြီးရေပြား၏သဘာဝအစီအစဉ်ကိုထိန်းသိမ်းပေးတာဒါရီကိုကြည်လင်တောက်ပစေပါလေ။နံပါတ်၄ကတော့ဓာတ်ချောကလက်ဖြစ်ပါတယ်။ကိုကိုပေါင်းမှုအနည်းဆုံး80ရာခိုင်နှုန်းပါသောဓာတ်ချောကလက်များသည့်ရွံလွန်ခြင်းကိုစန့်ကျင်သောလက္ခဏာများကျွဲဝစွာပါဝင်ပါတယ်။၎င်းတို့မှာကိုကိုဖလေဝါနော့ဟုခေါ်သောအန်တီအောက်ဆီဒန့်များပါဝင်ပြီးကျွန်တို့ရေပြားကိုကဲလွန်ရောင်ကြီးဓာတ်မှကာကွယ်ပေးကနေလောင်ခြင်းကိုကာကွယ်ပေးပါတယ်။နောက်အောင်ချောကလက်ပမာဏအနည်းငယ်စားသုံးခြင်းသည်ပင်ရေပြားရေဓာတ်နှင့်တဲစီစဲမှုကိုကောင်းမွန်စေပြီးကျွန်ုပ်တို့အသားရည်ကိုနုပြူစေပါတယ်။နံပါတ်၅ကတော့ဟင်းနုနယ်ဖြစ်ပါတယ်။ဟင်းနုနယ်ရွက်မှာပါတဲ့ဗီတာမင် C နဲ့ K ဟာကောလာဂျင်ဖွဲ့စည်းရမှာအထောက်အကူဖြစ်ပြီးသားရည်ကိုတင်းရင်နုပြူမှုကိုထိန်းသိမ်းပေးပါတယ်။ရုံနိုင်တော့ရေတက်ပေးတဲ့ပြင်ဒီအစိမ့်ရင်ရောင်ဟင်းသီးဟင်းရွက်တွေမှာတန်ဓာတ်၊လူတင်၊ဇင်၊မက်ဂနီဆီယမ်နဲ့ဗီတာမင် A, C, E နဲ့ K ပါဝင်ပြီးရေပြားကိုအသစ်တစ်ဖန်ပြန်လည်ရရှိစေပြီးအောက်ဆီဂျင်ဓာတ်ကိုလည်းထောက်ပံ့ပေးပါတယ်။နံပါတ်6ကတော့ကစုံဥပဲဖြစ်ပါတယ်။ကစုံဥများသည့်ဗီတာမင် A ဖြစ်သူပြောင်းလဲပေးသည့် antioxidant beta carotene မှလိမ္မော်ရောင်ကိုရရှိပါလေ။ရည်ရှိမှာဗီတာမင် A သည်ရေပြားဆဲများကိုတိုးပွားစေပြီးအသားရည်တည်ရင်မှုကိုပြန်လည်ရရှိစေခြင်းဖြင့်ချောမွေ့နုပြူသောအသားရည်ကိုဖန်တီးပေးနိုင်သည်။ဗီတာမင် E နဲ့ C ကျွဲဝသည့်အပြင်ဤအရသာရှိသောကစုံဥသည်ကျွန်ုပ်တို့၏ရေပြားကိုအန္တရာယ်ရှိသော free radical များမှကာကွယ်ပေးပြီးတောက်ပသောအသားရည်ကိုထိန်းသိမ်းပေးနိုင်ပါလေ။မကောင်ကတော့ထောပတ်ဒီဖြစ်ပါတယ်ထောပတ်ဒီမှာမြင်မားစွာပါဝင်တဲ့အိုမီဂါ3ဖက်တီအက်ဆစ်ကရောင်ရမ်းမှုကိုစန့်ကျင်ပြီးအသားရည်ကိုပျော့ပြောင်းချုံးမွေ့စေပါတယ်၎င်းတို့တွင်ဗီတာမင် K C E နှင့် A ကဲ့သို့သောမရှိမဖြစ်လိုအပ်သောသတ္တုဓာတ်များစွာပါဝင်ပြီးသက်ရွယ်ကြည်မှု၏ဆိုးကျိုးများကိုလျှော့ပါးစေနိုင်ပါတယ်ထောပတ်ဒီမှာဗီတာမင် A မြင်မားစွာပါဝင်တာကြောင့်အရေပြားဆဲသေးတွေကိုဖယ်ရှားရမှာကူညီပေးနိုင်ပြီးတောက်ပချစ်စရာကောင်းတဲ့အသားရည်ကိုရရှိစေမှာဖြစ်ပါတယ်ထောပတ်ဒီမှာကာရိုတီနိုက်ပါဝင်မှုမြင်မားသောကြောင့်ရေရုညင်ညာမှုနဲ့ကလလွန်ရောင်ကြီးကြောင့်ပျက်စီးခြင်းတို့ကိုတားဆီးပေးခြင်းဖြင့်အရေပြားကင်ဆာကိုကောက်ွယ်နိုင်ပါတယ်ဒီအစားအစာများကိုပုံမှန်စားသုံးခြင်းအဖြစ်အသားရည်ကလှပလူပြိုနေမယ်ဆိုတာအမှန်ပါပဲဒါကြောင့်ယခုစားစာများကိုပုံမှန်ထည့်သွင်းစားသုံးပြီးအသားရည်ကိုကြည်လင်ဆိုပြေနုပြူကြပါစို့တင်တို့ရောအသားရည်လှပနုပြူနေလို့ဘာအစားတောက်တွေစားလဲဆိုတာကွန်မန့်လေးတွေရေးပေးခင်နိုင်ပါတယ်ခုလိုချောင်းရည်တွေကိုနောက်ထပ်သိချင်တယ်ဆိုရင်စိတ်ကူးလေးများ channel ကို subscribe လုပ်ဖို့အမေ့ပါနဲ့နော်ချမ်းမီမှလည်းနောက်ထပ် video တွေမှာပြန်ဆုံကြပါမယ်အားလုံးပဲချမ်းမှချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျ